မင်္ဂလာပါရှင်ဒီပီပီရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးပါတော့မယ်ရှင်ကရနီပြည်သူတရက်လုံးပူပေါင်းပြီးစစ်အာဏာရှင်ကိုတိုက်ထုတ်ကြဖို့ကရနီမျိုးသားတို့တက်ရေးပါတီ KNPP ဩဂတ်လ23ရက်နေ့မှာကြောက်တဲ့83မြောက်ကင်းနီပြည်တမရုံနေအခမ်းအနားအကျိုးမိတ်ကမှာကင်းနီမြို့သားတို့တဲ့ပါတီ KNPP ရဲ့အမြဲတမ်းဘိုလ်လုံမှုဆောင်ခွန်ကြီးမန်သူကကင်းနီပြည်သူတရက်လုံးပူးပေါင်းပြီးစစ်အာဏာရှင်ကိုတိုက်ထုတ်ကြဖို့တိုက်တွန်းလိုက်တာပါကင်းနီပြည်ကိုကျူးကျော်နိုင်ကျင့်သူတွေကိုခုခံကာကွယ်ဖို့ကင်းနီပြည်သူတိုင်းမှာတာဝန်ရှိတယ်လို့ဆိုပါတယ်ကျွန်တော်တို့ရဲ့ဒီခ
ကျွန်တော်တို့ရဲ့လူလာရေကိုလာရောက်ကျူးကျော်နေခဲ့တဲ့လူတွေကိုလည်းကျွန်တော်တို့တောင်းလာလမဟုတ်ဘူး။လာကျွန်တော်တို့တန်းပြီးမှာတန်းပြီးကိုလာရောက်ကျူးကျော်တဲ့လူတွေကိုပဲကျွန်တော်တို့တောင်းလာတိုက်ထုတ်တဲ့အတွက်ကြောင့်ကျွန်တော်ကခုခံတော်လာရေးဆိုကျွန်တော်တို့ဆိုပါတယ်။ကင်းနီပြည်ကိုဖက်ဒရယ်ပြည်ထောင်စုမှာပူးပေါင်းပါဝင်မှုဦးတည်ခဲ့ပေမဲ့လက်တလောအခြေအနေအရကျူးကျော်လာတဲ့ဆက်အာဏာ
ဒီနေ့ကတော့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 
ठीक है जैसी केरा रे शिकेरे डे अकुलो से ये लो शामु रे पुमोलो सालारा अपने नाइने लो डेटा कंडे का सुवारे लशी चे मा तम हाँ ने ठेंचो ने ने ड्रिंगो से कंसी बगा इन आ पुमो पे डेबी लो शालाने रे डे टाइ पुरे पुमो पिंचन लाने लो तम हाँ ने तम उड़ूगा तरी बेबियो सुचावारे डेटा कंडे ने टाम्या सबा चिमाओ पाला टूइ नब्यो सारे उइंचन लोंगन कुंडे गाने सुंख्वाबी टेंशन ने आरे डे साताओ ये बिन मोरिंग काला निठाई ने जमा ये डे सोयं यारे लो सिशाओ ये कुनी पेने रे किये लुंगे डे उगा ब्यो बारे शिं मंडले टाइम मोगो म्यो पलांग चांकन जीवा चपाई मा ओकसला सचायने मने सतनाई वंचेगा KIA जीतू का कोई टप्पे मोगो पुबां टप्पे ने सकांसी टटो टाइप वेब चपा के रे लो तिया बारे से उसूये कलाया डियाले जैसे टाइंगा ने ठोसे सिलारा जाओ KIA मोगो पीडीएफ पुबां टप्पे ने टाइप वेब चपा के राप चपी सकांसी टका छाऊ तेसों के रे लो जीतू का कोई टप्पे मोगो का ठोपियां चिन्या के बारे टीटा यहाँ मोगो म्यूरेगा दबाई डुएगो जंप है चोकुंखेरे टप्चे टेलो सुवारे
ไต้ป่วยတွင်စစ်ကောင်စီဘက်ကတေဆုံးမှုရှိခဲ့ပေမဲ့ခရိုင်အေမုတ်ကုတ်PDFပူးပေါင်းတပ်ဘက်ကတော့ထိခိုက်မှုမရှိခဲ့ဘူးလို့ထုတ်ပြန်ထားပါတယ်။မုတ်ကုတ်PDFအနေနဲ့ပြည်သူဘက်ကရက်တီပြီးဆက်အနာရှင်ကိုအမြင့်ပြတ်တုံ့လန့်သွားမယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။ ဩဂတ်စ်လ19ရက်နေ့မွန်းလွဲ2နာရီဝန်းကျင်ကစကိုင်းတိုင်းကလေးခရိုင်မင်ကြီးမြို့အမှတ်တရက်ကွက်ချင်းတွင်းမြစ်အမြန်ရေရင်စိုက်ကမ်းမှာအရက်သေးစာတောက်စာထားတဲ့စစ်သား2ယောက်ကပြစ်ခတ်လို့အပြစ်မဲ့ဒေသခံ3ယောက်တနက်ကြီးထိမှန်ခဲ့ပြီး2ယောက်သေဆုံး1ယောက်ဒဏ်ရာရခဲ့ပါတယ်။သေဆုံးသူ2ယောက်ထဲက1ယောက်ကအမျိုးသားဖြစ်ပြီး1ယောက်ကအမျိုးသမီးဖြစ်ပါတယ်။ ကောင်းကိုပြစ်ခံရပြီးတည်ဆုံးခဲ့တဲ့ကိုစုံမျိုးမြင့်ရဲ့ဇနီးကတော့မတရားအနိုင်ကျင့်တပ်ဖြတ်ခံရတာနဲ့ပတ်သက်ပြီးဘဲကိုတိုင်ကြားရမယ်ဆိုတာမသိဘူးလို့ဆိုပါတယ်။တည်ဆုံးသူမျိုးသမီးရဲ့ရုပ်လောင်းကိုပြန်ရပေမဲ့ကိုစုံမျိုးမြင့်ရဲ့ရုပ်လောင်းကိုတော့ညနေပိုင်းထိပြန်မရသေးပါဘူး။အခုသူအဲ့ဒီလိုဖြစ်သွားတော့သားသမီးလေးတွေအတွက်ရင်နာကြောင်းသားသမီး3ယောက်ရှိကအငယ်ဆုံးလေး
ဒီနေ့ကျွန်တော်တို့ကိုဗစ်ကိုဗစ်ဆိုတော့ဝန်ထဲနေကြကြောင်းကိုဗစ်-19ကြောင့်အလုပ်တွေမကောင်းတဲ့အချိန်အီလက်ထရောနစ်ဆိုင်ဖွင့်ထားတဲ့သူ့လှုပ်ရှားလေးနဲ့စာနေရကြောင်းလူကိုတနက်ကြီးနဲ့ခေါင်းကိုပွက်ထွက်သွားအောင်စစ်တပ်ခံလိုက်ရတယ်ဆိုတာတော့ရင်နာရကြောင်းကွယ်လွန်သူကိုစောမျိုးမြင့်ရဲ့ဇနီးကပြောပါတယ် တနက်နဲ့ပြစ်ခံရသူ၃ဦးဟာချင်းတွင်းမြစ်အမြန်ရင်ရင်စိတ်ကမ်းမှာမုံရွာကလေးဝရင်ရင်နဲ့ကုန်ပို့ဖို့စောင့်နေကြသူတွေဖြစ်ကြပါတယ်။စစ်အာဏာသိမ်းပြီးနောက်ပိုင်းစကိုင်းတိုင်းကပြည်သူတွေကိုစစ်ကောင်စီကလက်နက်အင်အားလူအင်အားသုံးပြီးအနိုင်ကျင့်ခြေလှယ်နေတာဖြစ်ပါတယ်ရှင်။အရေးတော်ပုံအောင်မြင်ဖို့အတွက်အာဏာသိမ်းစစ်ကောင်စီကိုပြည်သူတွေအနေနဲ့သွေးမအေးကြပဲပုံစံမျိုးစုံနဲ့ အနာသိန်းစစ်ကောင်စီကိုတီတူတွေအနေနဲ့သွေးမအေးကြပဲပုံစံမျိုးစုံနဲ့ဆက်လက်တော်လှန်ပေးကြဖို့စီဒီအမ်ဝန်ထမ်းတွေကတောင်းဆိုလိုက်ပါတယ်ထက်အောင်သတင်းပေးပို့ထားပါတယ်ရှင်အနာဖီဆန်ရေးလှုပ်ရှားမှုစီဒီအမ်မှာပါဝင်ထားတဲ့ဝန်ထမ်းတွေဟာအနာသိန်းစစ်ကောင်စီကိုဘွားရက်တီနေထိုင်ရေးပါဝင်ရာထူးနဲ့လာစာတွေပေးဆက်ပြီးတော်လန်လာတာခြောက်လာနေပါကြာမြင့်လာပြီဖြစ်ပါတယ်လက်ရှိမှာကိ
ံမျိုးစုံသုံးပြီးဆက်လက်တော်လှန်ပေးကြဖို့စီရီယံဝန်ထမ်းတွေကတောင်းဆိုလိုက်တာပါဟိုဖန်ယူချက်ရည်တည်ချက်ကတော့ဥပဒေမပြောင်းပြောင်းနေပြီပေါ့ဗျာကြောင်းလည်းမရှိဘူးဒီလိုနဲ့တူပဲဒီဆက်နာရှင်ဒီနေ့အမြင့်ပြက်ရောက်ဆုံးနိုင်ဖို့အတွက်ဆက်လက်တောင်းခံထားတယ်တကယ်ဝင်နေသေးပဲဖြစ်တယ်အဲ့တော့ပြည်သူတွေလေးနဲ့လည်းအင်းနေတပိပဲဖြစ်ဖြစ်တန်းနိုင်တာလေးတွေနဲ့အခုဒီအနာရှင်ကိုပုံမှန်မျိုးစုံနဲ့ပေါ့ဗျာဆက်ပြီးတော့တိုက်ပွဲဝင်ပြီးကြပါအားလုံးကတော့လည်းစိုးစင်ပါတယ်အနာဒိတ်စစ်ကောင်စီကစီဒီယံဝန်ထမ်းတွေလုပ်ငန်းဝင်ပြန်ဝင်လာဖို့အတွက်ပြန်ခေါ်နေပြီမယ်စီဒီယံဝန်ထမ်းအများစုကတော့လုပ်ငန်းဝင်ပြန်ဝင်မယ်ဆက်လက်တော်လှန်နေတာပါစီဒီယံဝန်ထမ်းတွေကဒီမိုကရေစီအစိုးရပြန်တက်မှာအလုပ်ပြန်လုပ်ကြမယ်လို့ဆုံးဖြတ်ထားတဲ့အတွက်ကြောင့်အရေးတော်ပုံအောင်မြင်ဖို့အတွက်ပြည်သူတွေညီညွတ်ကြဖို့လည်းတိုက်တွန်းလိုက်ပါတယ်လူလူကိုပြောချင်တာကတော့ကျွန်တော်တို့ပြည်သူတွေကညီညွတ်စေတာဒီကျွန်တော်တို့ပြည်သူတွေညီညွတ်နဲ့တိုက်ပွဲဝင်လာလို့ချင်းတော့အကြံဆုံးအောင်မြင်တယ်ကျွန်တော်တို့ပြည်သူတွေညီလာတချို့ကအလုပ်မချုပ်မပြုတ်တည်ရှိတယ်အဲ့လိုလူမျိုးရှိနေတော့ကျွန်တော်တိုက်ပွဲကကြာနေတော့တစ်ဖက်မှာတော့စီဒီယံဝန်ထမ်းတွေကိုအာဏာသိမ်းစစ်ကောင်စီက6လအတွင်းယူကံဝင်ပြီးအလုပ်ပြန်လုပ်ဖို့နဲ့အလုပ်ပြန်ဝင်မဲ့ဝန်ထမ်းတွေကိုတရားမစွဲဘူးလို့ဆိုလာပါတယ်ဒါပေမဲ့စီဒီယံဝန်ထမ်းတွေကတော့ဘဝတွေပေးဆက်ထားပြီးဖြစ်လို့အနာရှင်လက်အောက်မှာဘယ်တော့မှအလုပ်ပြန်မလုပ်ဘူးလို့ပြောပါတယ်ဒီမှာတော့အဆုံးထိပါပဲအဆုံးထိတိုက်ပွဲမှာပါရှင်ဘယ်လိုပြောမလဲဟိုပြန်လဲမလှည့်တင်တော့ဒီ6လအယူခံဝင်6လပြင်အယူခံဝင်လို့ရတယ်လို့ပြောတာပါเนาะဒီမှာတော့အယူခံဝင်မဖြစ်မရှိဘူးရှင်တော်တော်များများလည်းရှိမဲ့မဖြစ်ပါဘူးဘယ်လိုမှတော့ပြန်ဟိုဒီလိုချင်းနေအထီးကိုနေလာပြီးမှတော့ဒီမှာတော့ဒူးထမဲ့မဖြစ်ဘူးအနာသိစကောင်စီကလက်ရှိအချိန်ထိဝန်ထမ်းတွေအနာဖီဆန်ရေးလှုပ်ရှားမှုစီဒီယံလှုပ်ဆောင်နေတာကြောင့်ဝန်ထမ်းရန်ရတဲ့ခုလုံးပုံမှန်အတိုင်းလဲပတ်နိုင်ခြင်းမရှိသေးပါဘူးတစ်ဖက်မှာတော့အာနာသိန်းစစ်ကောင်စီကစီဒီယံဝန်ထမ်းတွေနေရာမှာဝန်ထမ်းအသစ်ခန့်အပ်ပြီးဝန်ထမ်းရန်ရပြန်လဲပတ်ဖို့ကြိုးပမ်းနေပေမဲ့အရာမတင်ဖြစ်နေကြုံနေရပါတယ်ကျွန်တော်ထပ်အောင်ပါဩဂတ်စ်လ18ရက်နေ့မနေ့ပိုင်းကမကွေးတိုင်းကမ္မမြို့နယ်ဂျိုးပင်ရွာမှာဒေသခံလူငယ်နေရာကိုစစ်အုပ်စုကလာရောက်ဖျက်ဆီးထားတယ်လို့ဒေသခံတွေစီကနေသိရပါတယ်
ကျိုးပင်ရွာမှာဒီကနေ့မနက်10:00လောက်ကတလန်တွေကလက်နက်တွေရှိတယ်လို့သတင်းပေးတာကြောင့်စစ်အုပ်စုနဲ့တလန်တွေရောက်လာပြီးကိုရှေ့ကြီးနဲ့ကိုခင်စုံမျိုးတို့ကိုဖမ်းဆီးသွားတာဖြစ်တယ်လို့ရွာကန်တယောက်ကဒီဗီဗီကိုပြောပါတယ်။အဲ့ဒီလိုစစ်အုပ်စုကလာရောက်ရှာဖွေရမှာဗလန်နဲ့မှမတွေ့ပဲမတရားဖမ်းဆီးတာကြောင့်ကြေတနာနဲ့ငယ်ဖြစ်ပွားကမြို့သမီးတယောက်ကိုတနက်နဲ့ပြစ်ဖို့လှုပ်တာကြ
ဒီလိုမျိုးကြောင့်တခြားနယ်ကရဲဆယ်ယောက်ကျော်လောက်နဲ့လာရောက်ဖမ်းဆီးတာဖြစ်ပြီးအဲ့ဒီလူငယ်နှစ်ယောက်ကိုကျိုးပင်ရဲစခန်းမှာမထားဘဲဘယ်ကိုခုတ်သွားတယ်ဆိုတာကိုတော့မသိရသေးဘူးလို့ဆိုပါတယ်ရှင် ဆရာနာသိန်းနာဟာကာလရှည်ကြာနေမယ်ဆိုရင်မြန်မာနိုင်ငံဟာလौဒမအခွင့်အရေးချိုးဖောက်ခံရမှုအစိုးရဆုံးနိုင်ငံဖြစ်လာနိုင်တယ်လို့လौဒမရေးရာကြံကျင်သူတွေကပြောပါတယ်ဒီသတင်းကိုတုတ္တချန်တာပေးပို့ထားပါတယ်ရှင်ဆရာနာသိန်းမီချောက်လာကြမှာမြန်မာနိုင်ငံလौဒမအခွင့်အရေးအချိုးဖောက်ခံရသောဆိုင်နိုင်ငံစည်းကိုဝင်ရောက်ခဲ့တယ်လို့အပြည်ပြည်ဆိုင်ရာလौဒမတမကဖော်ချုပ် ITUC ကတမလိုက်ပါတယ်။ITUCရဲ့2020ကမ္ဘာလုံးဆိုင်ရာလौဒမအခွင့်အရေးအညွန့်ကိမှာမြန်မာနိုင်ငံကလौဒသားတွေဟာမြေပြင်မှာဆိုးရွားတဲ့အခွင့်အရေးချိုးဖောက်မှုတွေနဲ့ကြုံတွေ့နေရတယ်လို့ဖော်ပြပါတယ်။ဆရာနာသိန်းနာကာလရှည်ကြာနေမယ်ဆိုရင်မြန်မာပြည်တွင်းအလौဒသားအခွင့်အရေးချိုးဖောက်ခံရမှုတွေဟာအစိုးရဆုံးအခြေအနေကိုရောက်လာနိုင်တယ်လို့အလौဒသားအရေးလှုပ်ရှားသူတစ်ယောက်ကပြောပါတယ်။ကျွန်တော်တို့အစို
နဲ့ပတ်သက်လို့ရှိရင်ကမ္ဘာမှာအစိုးရဆုံးနဲ့ဆက်နိုင်ငံချင်းမှာကျွန်တော်တို့မြန်မာနိုင်ငံနဲ့ဒါထဲတွင်းပေါ်ပြခံနေရတဲ့အနေအထားလည်းရှိနေပြီဆိုတဲ့အခါကျတော့ဒါအစိုးရဆုံးအောက်ဆုံးအဆင့်ကိုရောက်သွားနိုင်မှာလေအလုတ္တမသမဂခေါင်းဆောင်တွေနဲ့တကြွလှုပ်ရှားသူတွေကိုစစ်ကောင်စီကဖမ်းဝရမ်းထုတ်ခဲ့တာကြောင့်အလုတ္တမတွေဘက်ကကူညီရည်တည်ပေးမဲ့သူတွေမရှိတဲ့အခြေအနေဖြစ်နေတာပါ။သက်ဆိုင်ရာအလုတ္တမရေးရာဌာနတွေကလည်းပြဿနာတွေကိုတိတိယယောက်ကံကြွယ်မဖြေရှင်းနိုင်တော့တဲ့အခြေအနေဖြစ်နေပါလေ။ဒီအခြေအနေတွေကြောင့်စာဝန်ကြီးကြက်တဲနေတဲ့လုပ်သားတွေဟာဖြစ်လာသမျှကိုကောင်းကောင်းခံရတဲ့အခြေအနေဖြစ်လာပါလေ။ဆက်ဆက်ပြီးတော့ဒီကောင်ကနိုင်သွားမယ်ဆိုလို့ရှင်တော့အခြေအနေကဒီထက်ကိုအများကြီးကိုပြီးတော့စိုးလာနိုင်တဲ့အခြေအနေရှိတယ်။ဒါဆိုလို့ဒီတိုင်းဆိုလို့ရှင်လုံငန်းကုန်တွေကဟိုပြဿနာတွေတစ်ဖြည်းဖြည်းနဲ့ပိုဆိုးလာမှာပေါ့နော်။ပြီးတော့ရင်းနှီးမြှုပ်နှံမှုတွေကလည်းလုံငန်းကုန်တွေစိုးလာရင်ပြန်ထွက်သွားမှာ။ပြန်ထွက်သွားပြီးလုံငန်းကုန်တွေကပိုဆိုးလာလိမ့်ပြီးတော့အခြေအနေကတော့ဒီထက်ပိုပြီးတော့စိုးလာနိုင်ဖို့ပဲများတဲ့ခင်ဗျာပေါ့ဗျ။ဆရာနာသိန်းကြီးကြောင့်နိုင်ငံသားယင်းနှီးမြှုပ်နှံသူတွေရဲ့ဆက်ယုံတချို့ပိတ်သိမ်းသွားတာယင်းနှီးမြှုပ်နှံမှုတွေထပ်မဝင်လာတော့တာတွေကအလုပ်ကန်ရှားပါမှုဖြစ်စေတဲ့အချက်တွေဖြစ်ပါတယ်။ပြည်တွင်းမှာဗန်နွေစီကငွေသားလည်ပတ်စီစဉ်မှုမကောင်းတော့တာကြောင့်စီးပွားရေးလုပ်ငန်းတွေဟာလည်းနှောင့်နှေးရပ်ဆိုင်းကုန်ပါတယ်။အလုပ်သမားရေးရာစစ်တမ်းတွေအရမြန်မာနိုင်ငံမှာအနာသိန်းကာလ6လတွင်းအလုပ်ကန်ဆုံးရှုံးမှုလူဦးရေ5သိန်းထက်မနည်းရှိနေပြီးအလုပ်ရဖို့စောင့်ဆိုင်နေသူတန်းနဲ့ချီရှိနေတယ်လို့ဆိုပါတယ်။ဒီပြဿနာတွေဟာစစ်ကောင်စီရဲ့အာဏာသိမ်းပြီးနောက်ပိုင်းတာဝန်ယူမှုတာဝန်ခံမှုမရှိတဲ့လောရွတ်တွေကြောင့်ဖြစ်ခဲ့တာဖြစ်ပြီးဒီမိုကရေစီအစိုးရအာဏာပြန်ရမှပြဿနာတွေကိုဖြေရှင်းနိုင်မယ်လို့အလို့သမားကြီးကကြွန့်ကျင်သူတွေကပြောပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။ဘူးတလင်မြို့နယ်ကြောက်ပုံတော်ရဖုန်ကြီးကျောင်းတွင်းကပစ္စည်းတွေကိုစစ်ကောင်စီတပ်တွေကဩဂတ်စ်လ18ရက်နေ့မနက်ခင်းကဖျက်ဆီးသွားတယ်လို့ဒေသခံတွေစီကနေသိရပါတယ်။ကျောက်ပုံတော်ရကျောင်းတိုင်းတွင်ကျောင်းထိုင်ဖုန်းတော်ကြီးရဲ့ခွင့်ပြုချက်မရှိဘဲညအိတ်တက်ဆွဲပြီးကျောင်းကကျိုးဆွဲမိဆက်ကိုမိရှို့ဖျက်ဆီးကြောင်းပြီးတော့တွင်းကပစ္စည်းတွေကိုလည်းမှွေနှောက်ဖျက်ဆီးတာတွေလုပ်သွားကြောင်းဒေသခံရွာသားတို့ကပြောပါရယ်ဘူးတလီမြို့နယ်ကျောက်ပုံတော်ရကျောင်းကပစ္စည်းတွေဖျက်ဆီးသွားတဲ့စစ်ကောင်စီတပ်တွေဟာဒီကနေ့ဩဂတ်စ်လ18ရက်နေ့မှာကဏီမြို့နယ်ဘက်ကိုခီးဆက်ပြီးရှာဖွေဖျက်ဆီးတာတွေလုပ်နေတယ်လို့ဒေသခံတွေစီကနေသိရပါရယ်ရှင်တောင်တွင်းချင်းမျိုးမောင်းတိုင်နေရက်ွက်နေကြလန်းနေအိမ်မှာတားဖြစ်သူကိုရှာမတွေ့လို့မိဘညီမနှစ်ယောက်နဲ့ညီဖြစ်သူကိုစစ်ကောင်စီတပ်တွေကဩဂတ်စ်လ16ရက်နေ့ညနေ4:00ပွဲဝန်းကျင်ကလာရောက်ဖမ်းဆီးသွားတယ်လို့သိရပါတယ်။ဘယ်ကိုဖမ်းသွားလဲမသိရဘူးလို့ညီဆက်သူတွေကပြောပါတယ်။စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းဦးသန်းထွန်းရဲ့နေအိမ်ကို10ကြိမ်ထက်မနည်းဝင်ရောက်ရှာဖွေတာတွေပြုလုပ်ခဲ့တယ်လို့မိသားစုနဲ့ညီဆက်သူတူကပြောပါတယ်။
तुरो एंगो सिकाउंसी तड़ेगा मछला सच्चाई नेगा पटमाचे विंशारोंगा ले एंठेगा अपचिसीरोगो अपचिसीतोआबी श्वेतेरुने एंगो कुदेंजो युद्वाजाओ नावले सेजेंठबने विंयाओ शाकुगेजाओ म्योगंजे उगा प्योवारे तापचे तुहा देवपीबमा लो त्वालो निरा चाबी पचाओ कुपचाओ प्यालो मियाबु पचनेरेलो सुवारे တောင်တွင်းကြီးမြို့မှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီတပ်ကပြည်သူတွေကိုမတရားဖမ်းဆီးတာတွေလူခွင့်ရေးချိုးဖောက်ပြီးညှဉ်းပန်းနှိပ်စက်တာတွေပြုလုပ်နေပြီးငားရငါကကြီးနဲ့မှုဖွင့်ခံထားရသူတွေဟာလည်းတရားနီးပါးရှိနေပြီဖြစ်ကြောင်းသိရပါတယ်ရှင်။ဝါမျိုးသားပါတီ WNP အနေနဲ့စစ်ကောင်စီနဲ့ပူးပေါင်းသွားမယ်ဆိုရင်ဝါလူငယ်ကွန်ရက်တက်ရန်ရဲ့အပေထောက်ခံမှုတွေဆုံးရှုံးသွားမှာဖြစ်ကြောင်းဩဂတ်လ19ရက်နေ့ကသဘောထားထုတ်ပြန်ပါတယ်။ဒါပြင်ဝါလူငယ်မျိုးဆက်တစ်တွေဟာဘယ်စစ်အာဏာရှင်မဆိုပြင်းထန်စွာကန့်ကွက်ကြောင်းစစ်ကောင်စီအပေါ်ဝါမျိုးသားပါတီ WNP ရဲ့သဘောထားနဲ့ယက်တီချက်ကိုတည်လို့ကြောင်းနဲ့ဝါမျိုးသားပါတီ WNP အနေနဲ့ရက်စက်ရုံမာတဲ့စစ်ကောင်စီကိုမပူးပေါင်းမှုအတွက်လဲအကြံပြုရေးသားဖော်ပြထားပါတယ်။ ဝါမျိုးသားပါတီWNP ဟာဝါလစ်ဘရယ်ပါတီဝါစီလုံးညီညွတ်ရေးပါတီဝါဒီမိုကရက်တစ်ပါတီစတဲ့နိုင်ငံရေးပါတီသုံးပါတီကဗဟိုကော်မတီဝင်တွေအလုံးမှုဆောင်တွေပါတီဝင်တွေအားလုံးစုပေါင်းပြီး2020ခုနှစ်အထွေထွေရွေးကောက်ပွဲမတိုင်မီကအသစ်ဖွဲ့စည်းမှတ်ပုံတင်ထားတဲ့ပါတီတစ်ခုဖြစ်ပါတယ်ရှင်။ မန္တလေးမှာစစ်ကောင်စီကအပြင်ထွက်ချိန်ကန့်သတ်ပြီးပိတ်ဆို့စစ်ဆေးဖမ်းဆီးတာတွေရှိပေမဲ့စစ်အာဏာရှင်စန့်ကျင်ရေးတပိတ်စစ်ကြောင်းတွေကတော့အင်အားလုံးရင်းနဲ့ချီတက်ဆန္ဒပြခဲ့ကြပါတယ်ဒီသတင်းကိုတုတ္တချန်သာပေးပို့ထားပါတယ်ရှင်မန္တလေးမြို့ကအောင်မြေသာသံချမ်းရေးသာသံမဟာအောင်မြေချမ်းမြသာသီနဲ့ပြည်သူတို့မျိုးနယ်တို့မှာဩဂတ်လ16ရက်နေ့ကစပြီးစစ်ကောင်စီကအပြင်ထွက်ချိန်ကန
တစ်ချိန်ညနေ3နာရီခွဲကနေ6နာရီခွဲအထိတစ်ချိန်တက်မှတ်လိုက်ပြီးတက်မှတ်ချိန်မှာတရင်တော်ကိုတယောက်ပဲအပြင်ထွက်ခွင့်ပေးတာဖြစ်ပါတယ်စစ်ကောင်စီရဲ့အမိန့်ကိုစန့်ကျင်လက်မခံတဲ့အနေနဲ့ဆရာနာရှင်စန့်ကျင်တပိတ်စစ်ကြောင်တွေကတော့ချီတက်ဆန္ဒပြခဲ့ကြပါတယ်နေရာတိုင်းမှာကင်းမုန်းတွေအစ်စစ်စေးတွေရှိနေတာကြောင့်တပိတ်စစ်ကြောင်တွေကိုခက်ခက်ခဲခဲချီတက်ခဲ့ရတယ်လို့ဆိုပါတယ်အမှန်တရားအတွက်ပေါ့နော်ကျွန်တော်တိုင်းပြည်အနာဂတ်အတွက်ကျွန်တော်တို့အခက်အခဲဘယ်လောက်ပင်ရှိစေကြမူကျွန်တော်တို့ရှေ့ဆက်ပြီးတော့ဒီအခက်အခဲတွေကိုအတူတကွကျော်ပြတ်မယ်ဆိုတဲ့စိတ်ဓာတ်တွေဆက်ဆက်ကြဲကြဲကြားရအောင်ကျွန်တော်တို့ရအောင်ဖတ်ကြရတယ်ဒီစစ်ကောင်စီရဲ့လက်ခံမျိုးတွေအမိန့်တွေကိုပြန်စမ်းနေဆိုတဲ့ပုံမျိုးနဲ့ကျွန်တော်ဖတ်လာတာပဲအဲ့ငယ်ကြက်တွေမပါဘူးဆိုရင်တို့ရိုက်တယ်ရိုက်ပြတို့တို့တန်ငွေတွေပါဆောင်းခိုင်းနေဗျကျွန်တော်တို့တပိတ်စစ်ကြောင်းတော့ကျွန်တော်တို့ကတော့ဆက်လက်ပြီးရှိနေမှာဗျနေတိုင်းလို့လို့ရှိရဗျတနေ့ကိုတပိတ်စစ်ကြောင်းအနည်းဆုံး၅ခုလောက်ကကျွန်တော်တို့ထွက်ပြစ်တယ်ဗျကန့်သက်ချက်တွေကြောင့်လမ်းတွေမှာလူရှင်းနေပြီးတပိတ်စစ်ကြောင်းကလူငယ်တွေပဲထွက်တာကြောင့်စစ်ကောင်စီကအလွယ်တကူနှောက်ယှက်ခံပြီးလိုက်ဖမ်းနိုင်တဲ့အခြေအနေတွေဖြစ်နေပါတယ်အပြင်ထွက်ချိန်ကန့်သက်တတ်မှတ်လိုက်တဲ့အတွက်အခြေခံလူရန်သားတွေပြန်ကျစေတဲ့တွေမှာအခက်အခဲရှိနေကြတယ်လို့မန္တလေးမြို့ကပြည်သူတို့ကပြောပါတယ်ကြည့်ရတဲ့တမားတွေလက်လွတ်လက်ပတ်တမားတွေကြံကြတမားတွေအကုန်လုံးတော်တော်များများပေါ့ဒီလိုလေပြည်ပြည်တော်တော်ကိုချက်ချက်တည်းနဲ့ရင်ဆိုင်နေရတာပေါ့အဲနောက်ပြီးတော့ပြောမယ်ဆိုရင်ကိုဗစ်အကျယ်ရနေလို့ကျွန်တော်တို့ပြည်သူပြောင်းနေလို့မထင်ဘူးပေါ့ဗျာဒီလိုတတ်မှတ်ထားတဲ့ကိစ္စတွေမှာတော့ကိုဗစ်တစ်ခုရဲ့အကျယ်ဆိုမဟုတ်ဘူးသူတို့နည်းနည်းချုံနေကိစ္စတွေဘာတိုင်းမှာပါလိမ့်မယ်ချင်တာပါပဲကိုဗစ်ဒီကြားရမှာမှလမ်းပေါ်မှာတွေ့လို့ဖန်ကြည့်ရှိရဆိုလို့ရှိရင်မမင်းမမြန်မဖြစ်မစေးတဲ့နဲ့ဒီလိုတော့လာလာရင်အပေါ်ကနေတိုက်ပြီးတော့ခန္ဓာကြီးပြီးတော့ဆိုင်ကလေးပြင်းခေါ်သွားတာကြီးအချိန်ကျန်ကြအောင်လုပ်တာကြီးဒီဒလီဘာကြီးကလေးတွေသမားကြီးကကာဆာဒီရစ်တာကြီးပတ်တောင်တောင်းတာကြီးဟိုအဆုံးမှာပဲခင်ဗျာဖြစ်နေတာကြီးပေါ့နော်စစ်ကောင်စီကဈေးဝယ်ထွက်ချိန်နဲ့ပြင်ထွက်ချိန်သတ်မှတ်ပြီးနောက်ပိုင်းမန္တလေးမြို့မှာစစ်ကောင်စီတပ်သားတွေကနေရာအဆင့်ဆစ်စေတာပြည်သူတွေစီကငွေတောင်းတာနဲ့ဖမ်းဆီးတာတွေပြုလုပ်နေပါတယ်
ကျွန်တော်တုဒ္ဒချန္တာပါဒီကနေ့ဩဂတ်လ18ရက်နေ့မှာမွန်ပြည်နယ်မော်လမြိုင်လူငယ်တွေဟာအနာသိစစ်တပ်ကိုအပြစ်တိုင်ချေမှုန်းကြဖို့အိမ်တွေးသပိတ်ပြုလုပ်ပြီးဆန္ဒဖော်ထုတ်ခဲ့ပါတယ်ဆန္ဒပြလူငယ်တွေကဖက်ဆစ်စစ်တပ်ကိုအပြတ်အသတ်ချေမှုန်းကြဖို့နဲ့ဖက်ဆစ်စစ်တပ်လက်ပါစေတွေအလိုမရှိပြည်သူကိုတတ်တဲ့စစ်ကောင်စီငါတို့ပြည်သက်တော်လှန်ပြီလို့ဆိုကြပါဗျ။မော်လမြိုင်လူငယ်တွေဟာအာဏာသိမ်းစစ်ကောင်စီကိုလက်မခံကြောင်းတပိတ်မျိုးစုံပြုလုပ်ပြီးနေ့စဉ်ရက်ဆက်တော်လှန်နေကြပါတယ်ရှင်။သွေးထွက်သံယိုနှိမ်နှင်းမှုတွေနဲ့မြန်မာနိုင်ငံကနေနှင်ထုတ်ခံခဲ့ရတဲ့ရိုဟင်ဂျာဒုက္ခသည်တွေဟာသူတို့အပေါ်ကျူးလွန်ခဲ့တဲ့ဆစ်ရဇဝမှုဆွတ်ဆွဲချက်တွေနဲ့ပတ်သက်ပြီးတရားစီရင်ရေးဆိုင်ရာအပြည့်အဝစုံစမ်းစစ်ဆေးရေးလုပ်ဖို့တိုက်တွန်းတဲ့အနေနဲ့ဩဂတ်လ18ရက်နေ့အင်္ဂါနေ့မှာပထမဆုံးချိန်တရားရုံးမှာတက်သေးထွက်ဆိုဖို့ရှိပါတယ်2019အတွင်းကမြန်မာစစ်တပ်ရဲ့ဆစ်ဆေးရေးတစ်ခုမှာလူနည်းစုမွတ်စလင်တွေထောင်နဲ့ချီအသက်ခံခဲ့ရပြီးလူပေါင်း9သိန်းခွဲလောက်ကိုလည်းဘင်္ဂလားဒေ့ရှ်နိုင်ငံရှိဒုက္ခသည်စခန်းတွေစီထွက်ပြေးစေအောင်အတင်းကျပ်လှုပ်ဆောင်ခဲ့တယ်လို့ယုံကြည်ရပြီးသူတို့ကျူးလွန်ထားတဲ့အတ္တမပြုခြင်းမှုလူသက်မှုနဲ့မီးရှို့မှုမှတ်တမ်းတွေလည်းရှိပါတယ်။မျက်မြင်သက်သေတွေဟာလူမျိုးတုံးတက်ဖြတ်မှုနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေအတွက်မြန်မာကောင်းဆောင်တွေကိုတရားစွဲဖို့ကမ္ဘာလုံးဆိုင်ရာတရားစီရင်ပိုင်ခွင့်ညမာရအာဂျင်တီးနားရှိတရားရုံးတစ်ခုကိုအဝေးကနေတက်သေးခံမှလည်းဖြစ်ပါတယ်။အာဂျင်တီးနားကတရားရုံးတွေဟာစပိန်နိုင်ငံကအာနာရှင်ဟောင်းဖရန်စစ္စကိုဖရန်ကိုရဲ့အုပ်ချုပ်မှုနဲ့တရုတ်နိုင်ငံမှဖာလုံကုန်းလှုပ်ရှားမှုအပါအဝင်တခြားနိုင်ငံတကာတရားစီရင်ပိုင်ခွင့်ဆိုင်ရာကိစ္စရပ်တွေကိုလက်ခံခဲ့တာပါ။မြန်မာနိုင်ငံနဲ့သူ့ရဲ့စစ်ကောင်ဆောင်တွေကိုနိုင်ငံတကာရာဇဝတ်မှုခုံရုံး ICC နဲ့ကုလသမဂ္ဂရဲ့နိုင်ငံတကာတရားရုံးတွေမှာစစ်ဆေးနေဆဲဖြစ်ပါတယ်။ဒါပေမဲ့အင်ကာနေကြားနာမှုကတော့ရိုဟင်ဂျာတွေမှာသူတို့ခံစားခဲ့ရတဲ့ရက်စက်မှုတွေအလုံးကိုတရားရုံးကိုပြောပြဖို့အခွင့်အလမ်းရလာတဲ့ပထမဦးဆုံးအကြိမ်ဖြစ်မှာပါလို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ဟောင်းသောမတ်စ်အိုဂျီယာက AFP သတင်းဌာနကိုပြောပါတယ်။လိန်ကျန်းဖက်မှုကနေလွတ်မြောက်လာသူ၅ဦးဟာဘင်္ဂလားဒေ့ရှ်နိုင်ငံဒုက္ခသည်စခန်းတွေကနေအာဂျင်တီးနားနိုင်ငံအာဂျင်တီးနားနိုင်ငံဂျူနိုအေရီရှိဖက်ဒရယ်ရာဇဝမှုဆိုင်ရာယူခံတရားရုံးကိုအဝေးကနေတက်သေးခံသွားမှာဖြစ်တယ်လို့ဘာမစ်ရိုဟင်ဂျာအော်ဂနိုက်ဇေးရှင်း UK အဖွဲ့ကပြောပါတယ်ရှင်ကိုဗစ်တတိယလှိုင်းရဲ့ရိုက်ခတ်မှုနဲ့ဝေဆက်ကူအသစ်ရိုက်ထုတ်မှုပေါ်မှာမူတည်ပြီးကုန်စည်နှုန်းတွေဆက်လက်မြင့်တက်နိုင်ွယ်ရှိတယ်လို့စီးပွားရေးပညာရှင်တဦးကသုံးသပ်ပါတယ်ထက်အောင်သတင်းပေးပို့ထားပါတယ်ရှင်အာနာသိမ့်မီနောက်နိုင်ငံရေးမတည်ငြိမ်တာငွေတန်ဖိုးကျဆင်းတာတွေကြောင့်တစားနဲ့တစားမြင့်တက်လာနေတဲ့ကုန်စည်နှုန်းဟာကိုဗစ်တက်တရာလိုင်းရက်ခတ်မှုကြောင့်ပုံမဆိုးဝါးလာခဲ့ပါတယ်။ကုန်စည်စီးဆင်းမှုနဲ့အယောင်းဝယ်တွေကျဆင်းတာလောင်စာဆီဈေးနဲ့တည်ယူပို့ဆောင်ရေးဈေးအမြင့်တက်နေတာကြက်ငွေတန်ဖိုးကျဆင်းနေတာတွေကြောင့်ခြေကံကုန်စည်နှုန်းတွေအပြင်ပြည်ပသွင်းကုန်တွေဖြစ်တဲ့စီးဝါပစ္စည်းတွေလူသုံးကုန်ပစ္စည်းတွေပါဈေးပုံမြင့်တက်လာနေတာပါ။ကုန်စည်နှုန်းကျဆင်းမှုကကိုဗစ်တက်တရာလိုင်းဖြစ်ပွားမှုကြားချိန်နဲ့အသေးရိုက်ထုတ်တဲ့ငွေစက္ကူပမာဏအပေါ်မူတည်နေတယ်လို့စီးပွားရေးပညာရှင်တဦးကဆိုပါတယ်။ကိုဗစ်ကကုန်ပစ္စည်းတွေ supply side ပေါ်မှာကုန်ပစ္စည်းတွေ supply side ကိုသူကကုန်ပစ္စည်းတွေမှာလည်းပဲဆောက်ပါကဆုံးမြန်ကိုဗစ်ကလည်းပဲဆုံးမြန်နေတာ။နောက်ဒီကြက်ကတော့ငွေစက္ကူမလောက်ရိုက်ထုတ်မလဲဆိုတဲ့ပုံမှာလည်းပဲဖြစ်တယ်။ငွေများများရိုက်ထုတ်လို့ရှိရင်ဟိုပေါ်တော့ဝယ်အားများတဲ့အခါကျတော့သူကကုန်ပစ္စည်းတွေပို့ပြီးကြက်နိုင်တာပေါ့။ဆပ်လိုက်တာညောင်ဟာဘက်ကဘာမှသိပြောမရှိဘူး။ကိုတော်လုံးမူလည်းသိရှိနိုင်ငံများအပြင်ပုံတွေလည်းကြာဆင်းနေတယ်ဆိုတော့ညောင်ဟာကသိမရှိဘူး။ဝေဟာများတဲ့ပုံမှာတည်ပြီးတော့ကုန်ပြီးလုံးတာတက်ပါဘူး။လက်ရှိမှာငွေသားမလဲပတ်တာနဲ့ကိုဗစ်ကန့်သက်ချက်တွေကြောင့်ပြည်တွင်းပြည်ပကုန်စည်စီးဆင်းမှုနှောင့်နှေးနေပြီးပြည်တွင်းမှာကုန်ပစ္စည်းပုံမှန်မလဲပတ်နိုင်ဖြစ်နေပါတယ်။ဒါကြောင့်ဒေတာလိုက်စားသုံးသူလိုအပ်ချက်ပြည့်မီအောင်ကုန်စည်တွေပုံမှန်ဝင်ရောက်နိုင်ရေးအတွက်ဆောင်ရွက်ပေးတင်တယ်လို့ကုန်တယ်လုပ်ငန်းရှင်တို့ကဆိုပါတယ်။လူရေးတော့စီးပွားရေးတော့ဆိုတာနိုင်ငံရေးပေါ်မှာတည်ပြီးတော့ဖြစ်တာ哦အဓိကအဖြစ်အဲ့ဒါနိုင်ငံရေးအခြေအနေဟိုပုံမှန်ဖြစ်အောင်မလုပ်နိုင်လို့ရှိရင်ဒါဒီကုန်စည်နှုန်းတက်တဲ့ပြဿနာရောဈာန်ရဲ့ပြဿနာရောပြည်နည်းမှာဖြစ်ရှင်နိုင်မှာမဟုတ်ဘူးအဲ့နိုင်ငံရေးအရာအဖြစ်ပြဿနာနိုင်တဲ့ရေးကာလပတ်လုံးကတော့အခြေအနေကပိုဆိုးဖို့ပဲရှိတယ်ကောင်းဖို့မရှိပါဘူးကိုဗစ်ရောဂါတတိယလိုင်းပြင်းထန်ခံခဲ့ရတဲ့ရန်ကုန်တိုင်းမှာတော့တယ်ယူစိတ်တွေမြင့်တက်တာရန်ကုန်ဈေးကွက်ကိုဒေသအသီးသီးကအကုန်ဝင်နေတာစတဲ့အချက်တွေကြောင့်
हिंदी हिंवा कौजें तीन नए पावें छेगा सा कौन लुदों बिसी सेम ने बारे टफा माले देता अतिथि का ठोसी साइ प्यो ये ठक कौन हा कोविड टटी आलाई माँ कौसी सिमु या ये टन तो आगे लो वही दू मिशी सोम पे नि आल फे से नुले लो सौजा ती आवा चना था आओ सकाई टाइम मऊ यो आम्यो मा मतन स्वान लुंगे दिशो का उसाउ बी टफ डोनेशन फ्वे का म्यो ट्विन सावन ने ये खे खे तता से बो एचे तया सा लुडान खे जा बारे कोविड 19 टटिया लाइन काला मा अतवाला कंतत छिन अलौ काई खे खे छिन सारा रे को नंगा टवान खनसा निया छै मा तुरु टट नाइ दलाओ लो अटे एइ दे एइ को सन्दबी चे उ से लो मम न ठो मत से गु सी लुडान खे जा रा फि बारे बेलो लु म्यो रे को लुडा ले सोरो दी छै मा तचो लु रे का अलौ लौ पो खे खे छि बी कोविड काला छि नि मा बदु मा अलौ का ले म छि रो जाओ मौया मा रो अलौ म छि दे एइ ने असि म पे दे दु रे अट्वक को त्वा लुडा फि बारे लो लुडा मु को उसाउ ने अचा आयों छु यु दु को मिन खन को को सा लु नगे तु उ का प्यो बारे छिन ထိုင်းနိုင်ငံမဲဆောက်မြို့မှာနေတဲ့မြန်မာလုံတမားတွေကိုထိုင်းဆိုးရွားကပထမအကြိမ်ကိုဗစ်ကာကွယ်ဆေးအလုံးငါးထောင်ထိုးပေးခဲ့ပါတယ်ဒီသတင်းကိုတူတာချန်သာပေးပို့ထားပါတယ်ရှင်ကရင်ပြည်နယ်မြောက်လေမြို့တစ်ဖက်ကမဲဆောက်မြို့မှာနေထိုင်တဲ့မြန်မာလုံသားတွေကိုထိုင်းကျွမ်းမာရေးဌာနကပထမအကြိမ်ဖြစ်ဩဂတ်လ၁၉ရက်နေ့မှာကိုဗစ်ကာကွယ်ဆေးထိုးပေးခဲ့ပါတယ်မြန်မာလုံသားတွေကိုကိ
ကိုဗစ်ကူးစက်တာနယ်ပယ်ကိုကာကွယ်ဆေးထိုးပေးနေတာဖြစ်ပါတယ်။ကာကွယ်ဆေးကိုမဲဆောင်မြို့အာရှလမ်းမကြီးဘော်ကရော်ဘင်ဆန်ကွန်တိုက်အနီမှာမနက်၈နာရီခွဲကနေညနေ၅နာရီအတွင်းထိုးပေးနေတာဖြစ်ပါတယ်။ကာကွယ်ဆေးထိုးခွင့်ရတဲ့မြန်မာလုပ်သားတွေဟာထိုင်းနိုင်ငံမှာတရားဝင်နေထိုင်ခွင့်အထောက်အထားပြည်စုံရမှာဖြစ်ပါတယ်။မြန်မာလုပ်သားတွေကိုထိုးပေးနေတဲ့ကာကွယ်ဆေးဟာတရုတ်နိုင်ငံထုတ်ဆိုင်နိုဗက်ကာကွယ်ဆေးဖြစ်ပါတယ်။ဒီကြိမ်မှာครับโอเคมากเลยจะได้ป้องกันทุกทั่วဒါကဝမ်းသာစရာပဲဖြစ်ပါတယ်။ဒါထိုးပေးတဲ့ကာကွယ်ဆေးပါပဲ။လူသမားတွေကိုကိုဗစ်ကူးစက်ရင်ကျွန်တော်တို့တော့ဗာအနေရှိရလေဒါကြောင့်လာထိုးပေးတာပါသူတို့လည်းလူသားပဲဖြစ်နိုင်ရင်တော့မဲဆောက်မှာနေထိုင်တဲ့ထိုင်းမြန်မာလူမျိုးမွေးအားလုံးကိုကာကွယ်ဆေးထိုးပေးခြင်းပါတယ်ဆောင်းဝတ်ครับတတိယစုတ်จริงๆนะထိုင်းဆိုရကမြန်မာလုပ်သားတွေကိုအခမဲ့ကာကွယ်ဆေးထိုးပေးတာဖြစ်ပြီးထိုင်းမြန်မာမခွဲကြပဲကျန်းမာရေးစောင့်ရှောက်မှုပေးနေတာဖြစ်ပါတယ်ထိုင်းမြန်မာနယ်စပ်မှာကိုဗစ်ကူးစက်တာကြောင့်ဈေးဆိုင်တွေပိတ်တာဈေးဆိုင်တွေပိတ်တာအလုပ်တွေနားထတာကြောင့်အခြေခံပြည်သူတွေကအခက်အခဲတွေကြုံတွေ့နေရပါတယ်။လာထွက်ရတဲ့အတွက်ဟိုကျေစုတင်တယ်ပေါ့နော်။ဒီလိုဆိုင်တချို့ဆန်းတွေကနေတော်မှမထိုးရဘူးပေါ့နော်။ဟိုပမာယူသားအနေနဲ့တရားအနေနဲ့လာထွက်ရတာအယောင်ကျေစုတင်တယ်ပြီးလိဒီလိုဆိုင်ဝန်လဲဝန်သားတယ်။အခုကယောဂတွေကများတယ်လေ။ယောဂရဲ့ကိုယ်ကိုကာကွယ်ထားမှာပဲ။တချင်ချင်းညိုင်းမပြုတ်သူကမရှိဘူးလေ။ဖြစ်မှာပဲ။အဲဒါကြောင့်ကျူတင်လက်ကာကွယ်ထားမဲဆောင်မြို့မှာဂျွန်လ10ရက်နေ့ကနေဩဂတ်လ16ရက်နေ့အထိကိုဗစ်ကူးစက်ခံရသူစုစုပေါင်း3300ကျော်ရှိနေပါတယ်။မဲဆောင်မြို့တစ်ဖက်ကမြောက်ရီမြို့မှာတော့ကိုဗစ်ကူးစက်နှုန်းမြင့်နေပေမဲ့အာဏာသိမ်းထားတဲ့စစ်ကောင်စီကပြည်သူတွေကျန်းမာရေးအတွက်ထောက်ပံ့တာမရှိသေးပါဘူး။မြောက်ရီမြို့ကတွေကလိုအပ်တဲ့အောက်ဆီဂျင်စက်ရုံကိုကုတူကူတာစနစ်နဲ့တည်ဆောက်နေပြီးဩဂတ်လမကုန်ခင်မှာစတင်သုံးစွဲနိုင်တော့မှာဖြစ်ပါတယ်။ကာကွယ်ဆေးထိုးဖို့ကတော့ကင်းပြည်နယ်ခြေစိုက်လက်နက်ကိုင်ဖွဲ့တွေကကြိုးစားဆောင်ရွက်နေကြပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။ဆိုင်နာဒေတာတွေပါဝင်ပြည်တော်စုတဝန်းမှာကျန်းမာရေးဆိုင်ရာလုပ်ငန်းတွေဆောင်ရွက်ဖို့အတွက်အမျိုးသားကျန်းမာရေးကော်မတီကိုဖွဲ့စည်းကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ကဩဂတ်လ16ရက်နေ့မှာကြေညာပါတယ် NUG အစိုးရနဲ့ကျန်းမာရေးဝန်ကြီးဌာနရဲ့တိုင်းသားကျန်းမာရေးဖွဲ့စည်းတို့ပူးတွဲကျင်းပတဲ့အမျိုးသားကျန်းမာရေးညီလာခံအပြီးဒီကော်မတီကိုဖွဲ့စည်းလိုက်တာဖြစ်ပြီးကျမရေးဝန်ကြီးဌာနနဲ့တိုင်းသားကျမရေးဖွဲ့စည်းတွေကကိုယ်စားလှယ်တွေနဲ့ဖွဲ့စည်းလိုက်တာဖြစ်ပါတယ်။အမျိုးသားကျမရေးကော်မတီမှာဒေါက်တာစင်တီယာမောင်ပါဝင်အတိုင်ပင်ခံပုဂ္ဂိုလ်10ဦးနဲ့ဖွဲ့စည်းထားပြီးကော်မတီဥက္ကဋ္ဌကတော့ KNU အဖွဲ့ဝင်ဗဒိုမမန်၊ဒုဥက္ကဋ္ဌ1ကဒေါက်တာဇော်ဝေဆိုး၊ဒုဥက္ကဋ္ဌ2အဖြစ်ခူပလူရယ်၊အတွင်းရေးမှူးအဖြစ်ဒေါက်တာအုတ်ကာတွဲပတ်တွေ့ရင်မှု1အဖြစ်စောနေချူနဲ့တွဲပတ်တွေ့ရင်မှု2အဖြစ်နန်းစနိုးပါဝင်ကော်မတီအဖွဲ့ဝင်20နဲ့ဖွဲ့စည်းထားပါတယ်။အမျိုးသားကျန်းမာရေးကော်မတီအနေနဲ့ဖက်ဒရယ်ပြည်ထောင်စုကျန်းမာရေးမူဝါဒရေးဆွဲသွားဖို့
ကျိုင်းနာနေပြည်တော်စုအဖွဲ့ဝင်ပြည်နယ်တွေရဲ့ကျန်းမာရေးဆိုင်ရာလုပ်ငန်းစီမံချက်တွေကိုဆက်ဆက်ဆောင်ရွက်ဖို့နိုင်ငံတကာအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်သွားဖို့ပေးရန်ကဆိုအန်ဒီရဲ့အမျိုးမျိုးကြောင့်ဖြစ်ပေါ်လာတဲ့အခြေအနေတွေကိုအသင့်တင်ဆက်မှုရဖို့နဲ့ပြည်မြန်စွာတုတ်ပြန်နိုင်ဖို့ကြီးရွယ်အဖွဲ့အစည်းထားကြောင်းထုတ်ပြန်ပါတယ်ရှင် မန္တလေးမြို့မှာဩဂတ်စ်လ19ရက်နေ့ကနေ14ရက်နေ့အထိကိုဗစ်19ကြောင့်သေဆုံးသူ၄၀၀လောက်ထိရှိခဲ့တယ်လို့မန္တလေးမြို့ကလူမှုကွန်ရက်အသင်းတွေစီကနေသိရပါဗျ။ဒီလတရက်ကို23လေးဆယ်လောက်ထိသေဆုံးနေပြီးနှစ်ပတ်တွင်သေဆုံးသူ၄၀၀လောက်ရှိမယ်လို့အသင်းတာဝန်ခံတဦးကပြောပါဗျ။မန္တလေးမြို့မှာဩဂတ်စ်လ16ရက်က ကိုဗစ်19ဒီပြုတ်လူနာနဲ့တန်တရာလူနာကိုဦးသေဆုံးခဲ့တယ်လို့မြို့ကန်ပရိုက်တာအသင်းတချို့ရဲ့ကူညီပေးမှုမှတ်တမ်းရသိရပါတယ်။မန္တလေးစည်းရုံးကြီးရင်ခွဲရုံမှကိုဗစ်လူနာ9ဦး၊မြို့တော်စည်းရုံးမှကိုဗစ်လူနာ2ဦး၊မင်္ဂလာစည်းရုံးမှကိုဗစ်လူနာ2ဦး၊အရက်ထဲမှကိုဗစ်တန်တရာလူနာ2ဦးသေဆုံးခဲ့ရာမြို့ကန်ပရိုက်တာအဖွဲ့တွေကအေးရိတ်ငြိမ်သုတ်သင်တဲ့တောင်အင်းမြောက်အင်းသုတ်
ဆေးကမ်းမပြတ်တာနိုင်တာဆေးဝါးအခက်ခဲအောက်ဆီဂျင်အခက်ခဲတို့ကြောင့်သေဆုံးကြတာပါမန္တလေးမြို့မှာပြီးခဲ့တဲ့ဇူလိုင်လကတရက်ကိုကိုဗစ်လူနာ80ကျော်လောက်သေဆုံးမှုရှိခဲ့ပြီးဇူလိုင်လတစ်လအတွင်းကိုဗစ်လူနာနဲ့သံသယရှိသူ2000ကျော်သေဆုံးခဲ့တယ်လို့ပရိဒတ်အသင်းတွေရဲ့စီးရင်တွေအရသိရပါတယ်ရှင်မြောက်ရီမြို့ကအခြေခံလူတန်းစားတွေစားဝတ်နေရေးခက်ခဲနေကြပြီးထမင်းငတ်တဲ့နေ့တွေပါကြုံနေရတာကြောင့်အလူရှင်တွေလိုအပ်နေပါတယ်ထက်အောင်သတင်းပေးပို့ထားပါတယ်ရှင်ကိုဗစ်ကူးစက်မှုမြင့်မားလာတာနဲ့အာဏာသိမ်းမှုနောက်ဆက်တွဲအလောက်ကန်ရှားပါလာတာကြောင့်တနိုင်ငံလုံးကပြည်သူတွေနေတူမြောက်ရီမြို့မှာနေထိုင်တဲ့အခြေခံလူတန်းစားတွေလည်းနေထိုင်စားတောက်ရေးအတွက်အခက်ကြုံနေကြတာပါမြောက်ရီမြို့မှာဆိုရင်မနက်6နာရီကနေမနက်9နာရီထိပဲအပြင်ထွက်ခွင့်ပေးထားတာကြောင့်လက်လုံလက်စားသမားတွေအားလုံးဝင်ဝင်မရှိတော့တဲ့အခြေအနေနဲ့ရင်ဆိုင်နေရပါတယ်ဒီလိုအခြေအနေတွေကြောင့်အုတ်စားတွေကိုပေါင်နာစားတောက်နေရတဲ့အခြေအနေထိဖြစ်နေပါတယ်ဆီကလည်းတော့ကုတ်ပါပြီဆရာရဲ့ရောင်းစားပုံစံတော့အလုံးမျိုးတောက်ခတ်နိုင်ဖို့ဆိုတာရတယ်ငွေကြီးရဲ့ပုံစံစမှတ်ပဲဖြစ်မှာလေခုမှလည်းလောက်ဒီတောက်ခတ်နိုင်ဖို့အများကြီးမရှိပါဘူးဘူးဆိုတော့စဉ်းစဉ်းပြောနေဆရာရဲ့ခမိန်သေးတယ်မရှိတော့ဘူးအဲ့ဒီသေးတယ်မရှိတော့ဘူးအကုတ်ပေါက်စားပြလိုက်တယ်စာဝတ်နေရအခက်တွေ့နေတာကြောင့်အလူရှင်တွေကိုပဲမိခိုနေရတာဖြစ်ပြီးထမင်းမစားရတဲ့နေ့တွေလည်းကြုံနေရတယ်လို့ဆိုကြပါတယ်။ကိုပြကတော့ဘလောက်ခက်ရလဲဆိုတခါကြချင်းငတ်ကောင်ငတ်တယ်။ကိုတူးတော့မဟုတ်ဘူးပေါ့အကုန်လုံး။ဘာကြအိမ်ထဲမှာမစားရတာဘူးမတော့မသိဘူးပေါ့နော်။အိမ်ထဲမှာစားတော့မစားရ။ကင်းပြီနဲ့မြောက်ရီမျိုးဟာစီဝါရဲ့အချက်အချာကြတဲ့နေဆက်မျိုးဖြစ်ပေမဲ့ကိုပြကူးဆက်မှုနဲ့အာနာသိမ့်မှုရဲ့နောက်ဆက်တွဲဆိုးကျိုးတွေကိုလက်လုံလက်စားသမားတွေခံစားနေရတာပါ။ဒီလိုအခြေအနေတွေကြောင့်အလူရှင်တွေကအစာတောက်တွေလာဝေခဲ့ရင်ကိုဗစ်ကိုမကြောက်နိုင်တော့ဘဲတိုးဝေတန်းစီပြီးဝမ်းရည်ကိုဖြည့်ရှင်းနေရတယ်လို့ဆိုကြပါတယ်။အခက်ခဲတွေတော်တော်လေးရှိတယ်။အလုပ်တွေလည်းမလုပ်ရကြအဆင်မပြေရအပြင်လည်းထွက်ချင်တိုင်းထွက်လို့မရအလုပ်တွေလည်းမသွားရဆိုတဲ့အခါကျတော့တများလဝေတဲ့ဆန်လေးတွေပဲစားနေရတယ်။ကုန်လိုက်တများလဝေလိုက်လေးမိတာပေါ့အဲ့လိုမျိုးတများဝေတဲ့ဆန်လေးပဲစားနေရတယ်။ခက်ခဲတာပေါ့ဒီလိုမျိုးဟိုအိမ်လားကားတွေမိသားကြီးတွေရေဘိုးတွေတမတို့ကဒီမှာအင်ဂျာတက်တာအစားတရားပေးတာတော့ဒုက္ခရောက်တော့ပေါ့တမတို့ကတော့ငင်းတင်းငင်းရရောင်းနေအခုကျတော့အချိန်ရတ်တမတ်ထားတော့အဆင်မပြေဘူးပြင်နေရောင်းရတာထိုင်းနိုင်ငံမဲဆောက်မှာလဲကိုဗစ်ကူးစက်မှုမြင့်တက်နေပြီးကုန်စုံဆိုင်တွေဆေးဆိုင်တွေပိတ်ထားတာကြောင့်မြောက်ရီမှာလဲကုန်စည်နှုန်းတွေမြင့်တက်နေပါတယ်ကျွန်တော်ထပ်အောင်ပါ။ရတဲ့လာတော့မရှိဘူး။စံရတာဟိုကဆရာမသုံးပြီလေးပေးထားလို့စားတယ်တောက်ရတယ်လို့ကျေးဇူးတင်ပါတယ်လို့ဝါပြည်သွေးစည်းညီညွတ်ရေးတက်မတော် UWSA ထိန်းချုပ်ခွင့်ရဒေသဖြစ်တဲ့ဝါဒေသရဲ့မြို့တော်ပန်ဆန်းမှာလော့ဒ်ဒေါင်းချပြီးအသွာလာကန့်သတ်မှုတွေလုပ်ဖို့စီစဉ်နေတယ်လို့ဩဂတ်လ18ရက်နေ့မနေ့ပိုင်းကသိရပါတယ်။ပန်ဆန်းမြို့ကိုလော့ဒ်ဒေါင်းချမဲ့အစီအစဉ်နဲ့ပတ်သက်ပြီးဝါဒေတာပိုင်သတင်းဌာန WSTV ကနေမကြခင်ကြေညာပေးသွားမယ်လို့ UWSA ပြောခွင့်ရပုဂ္ဂိုလ်ဦးညီရန်ကပြောပါရယ် COVID-19 ကူးစက်မှုကိုထိန်းချုပ်ဖို့လော့ဒ်ဒေါင်းချပြီးအသွာလာထိန်းချုပ်တာမျိုးဖြစ်နိုင်တယ်လို့ပန်ဆန်းမြို့မှာနေထိုင်တဲ့သူတွေကပြောဆိုနေကြပြီးမြို့ရင်းမှာစားပေါက်စရာဝယ်ယူသူတွေများပြားနေပါရယ်
ညထဲမှာစားပောက်ကုန်တွေထွက်ဝင်နေတဲ့သူတွေအများကြီးပဲတချို့စားပောက်ကုန်တွေဈေးတက်နေတာလည်းရှိတယ်အခြေအနေကိုတိကျမသိရတော့လူတွေလည်းစိုးရိမ်နေကြတယ်လို့ဒေတာခန့်တူကပြောပါတယ်ဝါဒေတာမှာကိုဗစ်-19ကာကွယ်ဆေးကိုတရုတ်နိုင်ငံအကူအညီနဲ့လူတိုင်းနီးပါးကိုထွန်းနှံပေးနေပေမဲ့ကိုဗစ်-19ကူးစက်မှုအခြေအနေနဲ့ပတ်သက်ပြီးအာဏာပိုင်တွေကထုတ်ပြန်ကြေညာတာမျိုးမတွေ့ရသေးပါဘူး ပန်းဆန်းမြို့ရဲ့လော့ဒ်ဒေါင်းကာလကိုဩဂတ်လ၁၈ရက်ကစပြီးစက်တင်ဘာလ၁၉ရက်ထိတလကြာမြင့်မယ်လို့ခန့်မှန်းပြောဆိုမှုတွေလည်းရှိနေပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလအတွင်းကလည်းပန်းဆန်းမြို့မှာကိုဗစ်-19ကူးစက်မှုများပြားလာတာကြောင့်လော့ဒ်ဒေါင်းချခဲ့ပါသေးတယ်ရှင်။ရှမ်းပြည်နယ်ရှိပိုင်းအထူးဒေသလေးမိုင်လာမြို့နယ်အတွင်းကျန်းမာရေးထောက်ခံချက်မရှိဘဲနေထိုင်ရင် ဒံဝေးဆောင်ရမယ်လို့ထုတ်ပြန်ထားပါတယ်။ကိုဗစ်-19ရောဂါပိုးကူးစက်ပြန့်ပွားမှုကိုထိတိယက်ရောက်ကာကွယ်တားဆီးနိုင်ဖို့အတွက်မြို့တွေနေထိုင်သူတွေအနေနဲ့မိမိငားရမ်းထားတဲ့အခန်းကနေအခန်းပြောင်းရွှေ့နေထိုင်တာဟိုတယ်နဲ့တဲခိုခန်းတွေမှာတဲခိုမယ်ဆိုရင်အထူးဒေသလေးကျန်းမာရေးကပ်ပြားနဲ့သက်ဆိုင်ရာနေမြေလိုက်အုပ်ချုပ်ရေးရုံးတွေမှာထောက်ခံစာသွားရောက်ထုတ်ယူရမှာဖြစ်ပါတယ်။အဲ့
ဒီမှာမိုင်းလာဖွဲ့ကအတိပေးထားတာပါမိုင်းလာမြို့ဟာမြန်မာကျောင်းနယ်စပ်မြို့တစ်မြို့ဖြစ်ပြီးကာစီနိုလောင်းကစားမွေးရေးဆေးဝါးစိန်ခမ်းပြည်တစားတာယန်ဒရိုက်ဆန်ထရက်ပစ္စည်းရောင်းဝယ်ရေးလုပ်ငန်းခီးသွွားလုပ်ငန်းတွေနဲ့လူသိများကြော်ကြားပါတယ်လက်ရှိကိုဗစ် 19 ထိုင်းနိုင်ငံပရချိုခီရီခန်ခရိုင်စေကွန်စစ်စီဂိတ်ကနေတဆင့်ထိုင်းနိုင်ငံပြည်ပကိုမြန်မာနိုင်ငံမှလုံတမားတွေကိုခိုးထုတ်မှောင်ခိုးကူးနေတယ်လို့ဆွတ်ဆွဲတိုင်ကြားချက်တွေအရလူဝင်မှုကြီးကြပ်ရေးရတပ်ဖွဲ့ဟာဘန်ကောက်မြို့ရဲ့ဝန်တုံလန်နယ်မြေကအိတ်တအိမ်မှာဝါနစ်ဝရာဆိုသူကိုစနေနေ့ကဖမ်းဆီးခဲ့ပါတယ်ပရချိုခီရီခန်ခရိုင်ရဲ့ ကလွန်ဝန်နယ်မြေကစစ်ဆေးဂိတ်မှာနေဆက်ဖြတ်ဖို့ကြိုးစားနေတော့မြန်မာနိုင်ငံမှရွှေ့ပြောင်လုံတမာ42ဦးဖမ်းဆီးခံရပြီးတဲ့နောက်မှာဒီမှုကိုတာဝန်ရှိသူတွေကစုံစမ်းစစ်ဆေးနေပါတယ်လို့လူဝင်မှုကြီးကြပ်ရေးဆိုင်ရာရဲချုပ်ဒုဗိုလ်ချုပ်ကြီးစွန်ပွန်ချင်တူရန်ကပြောပါတယ်ဖမ်းမိထားသူတွေထက်က16ယောက်မှာကိုဗစ် 19 positive စစ်ဆေးတွေ့ရှိထားတယ်လို့လဲဆိုပါတယ်မြန်မာနိုင်ငံမှရွှေ့ပြောင်လုံတမာအားလုံးနဲ့ ထိုင်းရင်မောင်းတယောက်တို့ကိုယောဂထိန်ချုပ်ရေးအစီအမံများနဲ့အညီသူတို့ရဲ့ယောဂလက္ခဏာများကိုစောင့်ကြည့်ဖို့ပြီးကြားစီထားရှိခဲ့တယ်လို့လဲဆိုပါတယ်။ဘန်ကောက်မှာနေထိုင်တဲ့တန်တရားရှိသူဟာရင်မောင်းကိုငားရမ်းပြီးစမုတ်စာခွန်နွန်ထဘူရီဘန်ကောက်ပထုံထာနီချက်ချင်းဆောင်ပရချင်ဘူရီခရိုင်ကမြန်မာရွှေ့ပြားလုပ်သားတွေကိုပချုခီရီခန်ကနေတဆင့်မြန်မာနိုင်ငံကိုပို့ဆောင်ပေးဖို့လူတယောက်ကိုဘတ်9000ကန
ှင်သွေးထွက်သံယိုနှိမ်နှင်းမှုတွေနဲ့မြန်မာနိုင်ငံကနေနှင်ထုတ်ခံခဲ့ရတဲ့ရိုဟင်ဂျာဒုက္ခသည်တွေဟာသူတို့အပေါ်ကျူးလွန်ခဲ့တဲ့ဆက်ရဇဝမှုဆွတ်ဆွဲချက်တွေနဲ့ပတ်သက်ပြီးတရားစီရင်ရေးဆိုင်ရာအပြည့်အဝစုံစမ်းစစ်ဆေးရေးလုပ်ဖို့တိုက်တွန်းတဲ့အနေနဲ့ဩဂတ်လ18ရက်နေ့အင်္ဂါနေ့မှာပထမဆုံးကြိမ်တရားရုံးမှာတက်သေးထွက်ဆိုဖို့ရှိပါတယ်။2019အတွင်းကမြန်မာစစ်တပ်ရဲ့စစ်ဆေးရေးတစ်ခုမှာလူနည်းစုမွတ်စလင်တွေထောင်ထဲချီအသက်ခံခဲ့ရပြီးလူပေါင်း9သိန်းခွဲလောက်ကိုလည်းဘင်္ဂလားဒေ့ရှ်နိုင်ငံရှိဒုက္ခသည်စခန်းတွေစီထွက်ပြေးစေအောင်အတင်းကျပ်လှုပ်ဆောင်ခဲ့တယ်လို့ယုံကြည်ရပြီးသူတို့ကျွလွန်ထားတဲ့အတ္တမပြုခြင်းမှုလူသက်မှုနဲ့မိရှုမှုမှတ်တမ်းတွေလည်းရှိပါတယ်။မျက်မြင်သက်သေတွေဟာလူမျိုးတုံးတက်ပြတ်မှုနဲ့လူသားမျိုးနွယ်အပေါ်ကျွလွန်တဲ့ရာဇဝတ်မှုတွေအတွက်မြန်မာကောင်းဆောင်တွေကိုတရားစွဲဖို့ကမ္ဘာလုံးဆိုင်ရာတရားစီရင်ပိုင်ခွင့်ညမာရအာဂျင်တီးနားရှိတရားရုံးတစ်ခုကိုအဝေးကနေသက်သေခံမှလည်းဖြစ်ပါတယ်။အာဂျင်တီးနားကတရားရုံးတွေဟာစပိန်နိုင်ငံကအာနာရှင်ဟောင်းဖရန်စစ္စကိုဖရန်ကိုရဲ့အုပ်ချုပ်မှုနဲ့တရုတ်နိုင်ငံမှာဖာလုံကုန်းလှုပ်ရှားမှုအပါအဝင်တခြားနိုင်ငံတကာတရားစီရင်ပိုင်ခွင့်ဆိုင်ရာကိစ္စရပ်တွေကိုလက်ခံခဲ့တာပါမြန်မာနိုင်ငံနဲ့သူ့ရဲ့စစ်ကောင်ဆောင်တွေကိုနိုင်ငံတကာရာဇဝတ်မှုခုံရုံး ICC နဲ့ကုလသမဂ္ဂရဲ့နိုင်ငံတကာတရားရုံးတွေမှာစစ်ဆေးနေဆဲဖြစ်ပါတယ်
ဒါပေမဲ့အင်္ဂါနေ့ကျမ်းနာမှုကတော့ရိုဟင်ဂျာတွေမှာသူတို့ခံစားခဲ့ရတဲ့ရက်စက်မှုတွေအားလုံးကိုတရားရုံးကိုပြောပြဖို့အခွင့်အလမ်းရလာတယ်။ပထမဦးဆုံးအကြိမ်ဖြစ်မှာပါလို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ဟောင်းသောမတ်စ်အိုဂျီယာကအေအက်ဖီသတင်းဌာနကိုပြောပါရတယ်။လက်အကျန်းဖန်မှုကနေလွတ်မြောက်လာသူ၅ဦးဟာဘင်္ဂလားဒေ့ရှ်နိုင်ငံဒုက္ခသည်စခန်းတွေကနေအာ
मा ဖြစ်တယ်လို့ Bambis Rohingya Organization UK အဖွဲ့ကပြောပါတယ်ရှင် GPP ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်